네. 얼마 레드가 거야. 그래 이제 들어가고 딱 보고. 서서 와서 아니 다로 쏟아보면 두 개. 어? 쏟아보면 이거 또 후자ပဲ. 아니라 또 후자ပဲနော်두 개, 또 후자ပဲ. 오케이, ဒီမှာတင်လိုက်မယ်။ဒါဆိုရင်လည်း copy တင်မယ်။ပြီးရင်အလဲကနေမတူထားမယ်။ဒီအလဲတော့မှထားမယ်နော်။မထားပြီးတော့လိမ့်မယ်။လိမ့်ပြီးတော့ထိသွားပြီဆိုတာလည်းကိုထိသွားပြီးလို့ရှိရင်နည်းနည်းလေးထပ်ပြီးတော့ခိုင်သွားအောင်လည်းနည်းနည်းထပ်လိုက်တယ်။ဒီမှာလို့ရှိရင်အရင်ကနေကြိုင်မယ်။အဲ့ဒီနားလေးမှာဟုတ်။ရင်ကနေကြိုင်သွားလို့ရှိရင်လှည့်မယ်။လှည့်မယ်။လှည့်မယ်။ဟုတ်ပြီ။လှည့်သွားလို့ရှိရင်အခါပြန်ပြီးတော့ဆွဲလိုက်မယ်။ဒါဆိုရင်တိတ်မချစ်သေးဘူး။ဟုတ်ပြီနော်။တိတ်မချစ်သေးဘူး။တစ်ခါထပ်လှည့်မယ်။ချစ်သွားရင်ထိလှည့်မယ်နော်။ဟုတ်ပြီဒါဆိုရင်ချစ်သွားပြီတွေ့လားချစ်သွားပြီဖြစ်တဲ့အတွက်နောက်ကိုပြန်ဆုပ်မယ်ဆက်တော့ပြန်ဆုပ်တဲ့နေရာမှာဆက်တော့ကတော့ပတ်ထားရတဲ့အထိပဲဆုပ်မယ်နော်အဲ့ဒါကိုကြော်ပြီးဆုပ်လို့ရှိရင်ပြန်ပြီးပြတ်သွားလိမ့်မယ်ပြီးရင်ပတ်မယ်ညီညီလေးပတ်မယ်ဒီနားလေးပါထပ်ပွားခြင်းနဲ့သပင်ကအရင်ပါတယ်အရင်မှာပွားခြင်းနဲ့ဆိုရင်အဲ့ဒါကိုဘာလို့ရဆိုထို့လို့ထပ်ပြီးတော့လှည့်လို့ရတွေ့လားနားလေးမှာအရင်မှာပွားခြင်းနဲ့ဆိုရင်ဘာလို့လဲထပ်ပြီးလှည့်မယ်နော်ဒါဆိုရင်တော့အရင်ပွားသွားလိမ့်မယ်အရင်ပွားသွားတော့သပင်ပါးပြီးတော့ပဲကောင်းတယ်နော်ခေါင်းရအဲ့ရလို့ရှိရင်ရှင်းသေးပြီးဖြစ်သွားလိမ့်မယ်အဲ့တော့အရင်မပွားတော့ပုံပြီးမိုက်တယ်နော်အဲ့လိုဆိုရပြီနော်ဒါလေးကနည်းနည်းလေးပြည်နေသေးဆိုရင်တော့တစ်ပတ်တော့ပတ်လိုက်တားစီရပြီနော်ပတ်ပြီးတော့ဒီရင်ပတ်မယ်ပတ်မယ်ပြီးတင်မယ်ဒီပတ်မယ်ထိပါပြီဆိုရင်နောက်တော့လောက်ထောက်ပါလိုက်ပတ်ပြီးရဲဒါကင်ထားမယ်ကင်ထားဒီအရှင်းကိုကင်မယ်ပတ်မယ်နော်ပတ်လို့ရှိရင်ပြန်ဆုံးမယ်ဒါတော့နည်းနည်းလေးရှည်ပိုကောင်းတယ်အခုတော်တော်လေးဆိုရင်အရင်ပွားနေမှာနော်ခေါင်းကဒီရင်ပြန်ပတ်မယ်စပင်းနည်းနည်းလေးရှည်မှဒီလိမ့်လေးကိုပတ်တာပိုကောင်းတယ်โอเคဒီနားမှာစစောတစ်ချက်လေးခဲ့တယ်တစ်ချက်ပဲလေးရနော်โอเคအခုလေးမှာတစ်ချက်ပဲလေးအဲ့ဒီမှတ်ထားတယ်နော်ကိုတစ်ချက်ပဲလေးမှာပဲအဲ့တစ်ချက်ပဲလေးဒီပတ်လေးပဲတော့မှာနောက်တော့ဒီဘက်ကျတော့ဘက်ကိုပြန်ပတ်မယ်။သူကနည်းနည်းအလုပ်ဆုပ်တော့နေစီနော်။ Okay ဒီဘက်ပြန်ပါပြီ။ပတ်။ဒီဘက်နော်။ပတ်မယ်တခါပြန်ပတ်မယ်။တစ်ဖက်လာတော့မလားတဲ့။နှစ်ဖက်လေ။ဘယ်ဖက်သွားရင်လို့။ဒီမှာ။နှစ်ဖက်သွားတာ။ Okay တင်မယ်။ဒီစာလေးကိုထည့်ဝင်တယ်နော်โอเคပြီးရင်ဘယ်ကိုပတ်မလဲအပြင်ပေါက်ပတ်မယ်နော်လုတ်ကြတာအပြင်ပေါက်ပတ်အပြင်ပေါက်ဆိုတာကကောင်းရင်ပြင်ပါတစ်ဖက်ချဆိုရင်တစ်ဖက်ပြင်ပါโอเคဒီစနေနောက်ဆက်တော့ပတ်မယ်ကိုချစ်စင်တော့ဒီတော်ရရနော်โอเคခုနအစ်စ်လေးမယ်